နာပေါ်သာတာဖောက်ကောက်ပြိုင်နာခါစောတီခါမဲဆွယ်နေတဲ့ဆက်စီနန်တာမဏီတင်နန်ကထိုင်းလူအခွင့်ရေးရှိနေတယောက်ပါမေလာ14ရက်နေ့ရွေးကောက်ပွဲမှာ Time Move Forward ပါတီအနိုင်ရပြီးအစိုးရအဖွဲ့ထဲပါဝင်လာနိုင်မယ်လို့ယုံကြည်ထားသူပါသူ့ကိုရှေ့နေဂျမ်မီလို့လည်းလူသိများပါတယ်ဘန်ကောက်ကနေလွှတ်တော်အမတ်အဖြစ်ဝင်ရောက်ရှင်ပြိုင်မဲ့လူသစ်တူဦးလည်းဖြစ်ပါတယ် Move Forward ပါတီကထိုင်းနိုင်ငံရေးမှာစစ်တပ်ပါဝင်မှုကိုဖယ်ရှားခြင်းလဲလို့ပြောထားပါတယ်တိုင်းပြည်ကိုပို့ပြီးမျှတတဲ့ဒန်းတူညီမျှတဲ့နေရာတစ်ခုဖြစ်ဖို့လိုလားတယ်လို့ပြောပါတယ်။ထိုင်းနိုင်ငံမှာပထမဆုံးအကြိမ်မဲပေးမဲ့လူငယ်လေးသန်းသာပါတီရဲ့နောက်မှာအပြေးဝထောက်ခံမယ်ဆိုရင်အပြောင်းလဲတွေမဖြစ်မနေဖော်ဆောင်ဖို့လုံလောက်တယ်လို့ဂျမ်မီကပြောပါတယ်။ This election is very very important for the ဒီရွေးကောက်ပွဲကထိုင်းပြည်သူတွေအတွက်သိက္ခာအရေးကြီးပါတယ်။တိုင်းပြည်ကိုပြောင်းလဲမယ်ထိုင်းနိုင်ငံရေးကိုပြောင်းလဲမယ်လို့ကျွန်မမျှော်လင့်ပါတယ်။လာမယ့်ဆယ်နှစ်ကျမကလေးတွေအရွယ်ရောက်တဲ့အခါစစ်မှန်တဲ့ဒီမိုကရေစီရမယ်လို့မျှော်လင့်ပါတယ် Move Forward Party လို့ပြောင်းခဲ့တဲ့အရင်က Future Forward Party ဟာ2019ရွေးကောက်ပွဲမှာအမျိုးသားလွှတ်တော်နေရာ80အနိုင်ရခဲ့ပါတယ်ဝင်းကြီးချုပ်ဟောင်းတက်ဆင်ရှင်နာဝက်ကိုတက်ဆာရှိတဲ့ Populist Party နဲ့ပြိုင်ဘက်ဖြစ်လာခဲ့ပါတယ်ဒါပေမဲ့အသည့်ဖွဲ့စည်းကစားစီးပွားရေးလဝကြီးအုပ်မှုတွေကိုဖြိုချပြီးထိုင်းနိုင်ငံမှာအခိုင်အမာဥပဒေပြုတာတဲ့ဘရင်စနစ်ကိုဝေဖန်တာမလုပ်ရဘူးဆိုတော့အသေးပြတ်အောင်လှုပ်ဖို့တားမြစ်ထားတဲ့ဥပဒေအားနည်းအောင်လှုပ်ဖို့တောင်းဆိုမှုတွေကထိုင်းနိုင်ငံရဲ့အခွင့်ထူးခံလူတစုအတွက်ချိန်ချောက်လာတဲ့ပါတီဖြစ်ခဲ့ပါတယ်။ပါတီကိုဖျက်သိမ်းခံခဲ့ရပြီးလူကြိုက်များတဲ့ခေါင်းဆောင်တနတွန်ဂျုံရုံယုံကစ်ကိုရွေးကောက်ပွဲမှာပါဝင်ခွင့်မရှိဘူးဆိုပြီးဆယ်နှစ်ပြိပင်ခံခဲ့ရပါတယ်။ဒါကြောင့်ဆန္ဒပြပွဲတွေအကြီးအကျယ်ပေါ်ပေါက်ခဲ့ပါတယ်။ပါတီကို Move Forward Party လို့ပြန်လည်ဖွဲ့စည်းခဲ့ပြီးလက်ရှိခေါင်းဆောင်ကတော့ဟာဘတ်တက္ကသိုလ်ကဘွဲရတဲ့စီးပွားရေးလုပ်ငန်းရှင်ပီတာလင်ချွန်ရန်နာရက်ဖြစ်ပါတယ်။သူတို့ပါတီဟာတိုင်းပြည်အတွက်လိုအပ်တဲ့အရေးကြီးကိစ္စကိုထုတ်ဖော်ပြောဆိုနေတဲ့တခုတည်းသောပါတီဖြစ်တယ်လို့ပြောပါတယ်။ We're not really fully democratic in the sense that the country has been militarized. ကျွန်တော်တို့ကဒီမိုကရေစီစစ်စစ်မှန်မှန်အပြည့်အဝမရှိသေးပါဘူး။စစ်တပ်ကကြီးစိုးထားတာတိတ်ကိုကြားနေပါပြီ။ဒါကြောင့်လဲအာဏာတိဆောက်ပုံနဲ့အမျိုးသားဗန္ဒံဝေအတုံးစိတ်ကိစ္စကိုစစ်တပ်ကလွှမ်းမိုးထားတဲ့အစိုးရလွှတ်တော်အတွင်းမှာအာရုံစိုက်နေကြတာပါဒုတိယအနေနဲ့ကျွန်တော်တို့အပေါ်စစ်တပ်ရဲ့လွှမ်းမိုးမှုကိုခံနေရတော့ကျွန်တော်တို့ရတဲ့အတုံးစိတ်ကမနည်းဘူးဆိုရင်တော့အစင်ဆက်ထားခဲ့တဲ့ဖွဲ့စည်းတိဆောက်ပုံအရချပေးတဲ့ငွေဖြစ်နေပါတယ်လူတို့စစ်တမ်းတွေမှာတော့ Move Forward Party ကလူကြိုက်အများဆုံးဒုတိယနေရာမှာရှိနေပါတယ်ကွန်ဆာဗေးတစ်တွေနှစ်ရှည်ကြီးစိုးထားတာကိုစန့်ကျင်တဲ့လူကြိုက်များတဲ့ဖူရထိုင်းပြည်ဒုတိယနေရာမှာပါပါတီတီထောင်တဲ့ဝင်းကြီးချုပ်ဟောင်းတက်ဆင်ရှင်နာဝတ်ရဲ့သမီးပေထုံတန်ရှင်နာဝတ်ကဦးဆောင်ပါတယ် Move Forward ပါတီရဲ့ကြီးညာထားတာတွေကဖူရထိုင်းပါတီနဲ့မတူပါဘူးဖူရထိုင်းပါတီကတော့စင်ရသားပြည်သူတွေနဲ့ရှေးရိုးပုံစံလက်ရှိနိုင်ငံရေးခေါင်းဆောင်တွေရဲ့အခွင့်ထူးခံတွေရောထွေးနေပါတယ် Move Forward ပါတီကိုထောက်ခံသူတူဖြစ်တဲ့စာယူကအခုလိုပြောပါတယ်ก็พรรคก้าวไกลเป็นพรรคเดียวที่พูดถึงการ Move Forward Party อ่ะอานาอึนๆตีสอบปုံเปียงเลยโหลนี่บีสุบิ๊ดပြောနေတဲ့တခုလဲတော့ပါတီပါဒီတိုင်းပြည်မှာအရင်ရှင်တွေကြီးဆိုးပြီးတော့အောက်ခြေပြည်သူတွေစီကအမျိုးမျိုးရသမျှဂုတ်သွေးဆုပ်ယူနေတဲ့သူတွေကအုပ်ချုပ်နေတာပါမကြာခဏဆိုသလိုနိုင်ငံရေးမှာစစ်တပ်ကဂျားဝင်ဆွတ်ဖက်ခဲ့တဲ့ထိုင်းနိုင်ငံမှာဒီလိုရဲရင့်တဲ့အပြောင်းလဲတွေလှုပ်ဖို့ဆိုတာကအန္တရာယ်များပါတယ်မေလာ14ရက်ရွေးကောက်ပွဲမှာဘလောက်အနိုင်ရတဲ့နေရာဘူးမသေးချာသေးခင် Move Forward Party အနေနဲ့လည်းတရားတပောင်ကိစ္စတွေအရင်ရင်ဆိုင်ရနိုင်တယ်ဆိုတော့စိုးရိမ်မှုတွေလည်းရှိနေကြောင်းပါခင်ဗျာ